applying step မှာပဲဒီမှာကျွန်တော်တို့ setting လို့လိုမျိုးများလေးရှိတယ်ဆိုတော့ဒီဟာကိုကျွန်တော်တို့နှိပ်လိုက်မှာဒီမှာဆိုသိရှိရတဲ့အတိုင်းပဲကျွန်တော်တို့ဒီဟာကိုနှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ group by ဆိုတဲ့ဟာလေးချက်ချင်းတန်းပြီးတော့ပေါ်လာပြီဖြစ်တယ်ဆိုတော့ဒီအဆင့်ပါကျွန်တော်တို့ဒီဟာနဲ့ပါကွာတာလဲဆိုဒီအမှားနဲ့ပါကွာတာလဲဆိုရင်ကျွန်တော်တို့2ဆင့်လောက်ကိုကျွန်တော်တို့ကြော်လာခဲ့တယ်ဖြစ်တယ်အားလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel Basis to Advanced အပိုင်းကျွန်တော်တို့ Power Query အပိုင်းနားမှာတော့ကျွန်တော်တို့ Power Query data မှာကျွန်တော်တို့အချိန်ခန်းကရှင်းလင်းခဲ့လို့မျိုးကျွန်တော်တို့ Power Query လောက်တော့မှာကျွန်တော်တို့တစ်ခုခုလွှဲချော်ရတယ်ဆိုတော့အဲ့ဒီဟာတော့ကိုကျွန်တော်တို့က query တွေမှာကျွန်တော်တို့ data တွေကိုပြန်ပြီးတော့ update လုပ်မယ်ဆိုတော့အဲ့လို update လုပ်တဲ့ခါကျရင်ဘယ်လိုမျိုးလုပ်နိုင်လဲကျွန်တော်တို့လုပ်နိုင်တဲ့နည်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒီဟာကတော့ကျွန်တော်တို့ဒီ Excel file ပေါ့နော်ဒါကျွန်တော်တို့ Excel file ကနေတော့ကျွန်တော်တို့ Power Query ထဲကိုကျွန်တော်တို့ data တင်ထားတာဖြစ်တယ်ဆိုတော့ဒီ Excel file ကိုမရသေးဘူးဆိုရင်ကျွန်တော်တို့ description မှာ link လေးပေးထားရှိတယ်အဲ့ဒီကနေတော့ကျွန်တော်တို့ download လုပ်ပြီးတော့ရယူနိုင်ပါတယ်ဆိုတော့ကျွန်တော်တို့ဒီဟာဆိုရင်ဒီထိရောက်တဲ့ analysis ကကျွန်တော်တို့လွန်ခဲ့တဲ့အပိုင်း46ကနေပြီးတော့ကျွန်တော်တို့ grouping values လောက်ထားတဲ့အခန်းကဟာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလွန်ခဲ့တဲ့အခန်း grouping values အကြောင်း basis ကိုအသေးစိတ်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီပိုင်း46 grouping value မှာပြန်လည်ကြည့်ရှုလို့ရပါတယ်ဒီကနေ့ကတော့ကျွန်တော်တို့ဒါအဲ့ဒီထဲမှာကျွန်တော်တို့ data တွေကိုကျွန်တော်တို့ group လုပ်တဲ့နေရာမှာကျွန်တော်တို့လွှဲချော်ရတယ်ဆိုတော့လွှဲချော်ရတဲ့အချိန်မှာကျွန်တော်တို့ဘယ်လို update လုပ်နိုင်လဲဆိုတဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ grouping လုပ်လိုက်တယ်ကျွန်တော်တို့ monthly data sales ဆိုတဲ့ဟာရှိတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီနေရာမှာကျွန်တော်တို့မှားပါတယ်ယနေ့အခန်းကလိုမျိုးကျွန်တော်တို့ January February တို့လိုမျိုးမဟုတ်ကျွန်တော်တို့ revenue ပေါ်မှာပဲကျွန်တော်တို့ grouping လုပ်လိုက်မိတယ်ဒါကြောင့်ကျွန်တော်တို့ကပြန်ပြီးတော့ update လုပ်ရမယ်ဆိုတော့ update လုပ်မယ်ဆိုရင်ဒီမှာကျွန်တော်တို့နှစ်နည်းရှိတယ်ဆိုတော့ဒီမှာ applying step မှာတွေ့ရှိရတဲ့အတိုင်းကျွန်တော်တို့ရဲ့အဆင့်ကနောက်ဆုံးရောက်နေတဲ့အဆင့်ကဘာလဲဆိုတော့ဒီမှာကျွန်တော်တို့ group row အဆင့်ရှိတယ်ဆိုတော့ပထမအဆုံးနည်းကကျွန်တော်တို့လွန်ခဲ့တဲ့ data ကိုလည်းကျွန်တော်တို့ပြန်ကြည့်ချင်တယ်ကျွန်တော်တို့ဒီဟာလောက်ထားတဲ့ data ဒီဟာကိုဒီ data ဒီအဆင့်ကိုရောက်အောင်ထိဒီအဆင့်မရောက်ခင် data တစ်ဆင့်ကိုကျွန်တော်တို့လည်းကြည့်ချင်တယ်ဆိုရင်အဲ့ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ highlight လုပ်ထားတဲ့နေရာမှာဆိုရင်ကျွန်တော်တို့ဒီအမှားကိုနှိပ်လိုက်မယ်ဒီ applying step မှာဆိုတော့ဒီမှာကျွန်တော်တို့နှိပ်လိုက်မယ်ဆိုတော့ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့လွန်ခဲ့တဲ့ dataအနေထားကိုကျွန်တော်တို့ပြန်ရင်တော့ရောက်ရှိသွားပြီပဲဖြစ်ပါတယ်ဆိုရင်ဒီအနေထားမှာကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ grouping ပြန်လုပ်မယ်ဆိုတော့ဒီနည်းကကျွန်တော်တို့ကိုယ့်ရဲ့လွန်ခဲ့တဲ့ data တွေကိုလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်လို့ရတာဆိုတော့ဒါဒီ data ပေါ်လာတယ်ဆိုတော့ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ပြန်ရင်တော့ grouping လုပ်မယ်ဆိုတော့ဒီမှာကျွန်တော်တို့ဒါ group by နှိပ်မယ်ပြီးသွားတဲ့ခါကျရင်ဒီမှာ basic နေရာဖြစ်ပဲကျွန်တော်တို့ဒီနေ့က basic နေရာဖြစ်ပဲလုပ်အောင်မယ်ဆိုတော့ဒီမှာကျွန်တော် group by ဘာနဲ့ group by လုပ်လဲဆိုတော့ဒါကျွန်တော်တို့ month name နဲ့ group by လုပ်မှာဖြစ်တယ်ဆိုတော့ဒီအခန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ group by အကြောင်းကိုကျွန်တော်တို့လွန်ခဲ့တဲ့အပိုင်းမှာဘယ်လိုယူရမလဲဆိုတဲ့ဟာကိုအသေးစိတ်ရှင်းလင်းခဲ့ဖြစ်တယ်ဆိုတော့အဲ့ဒီခန်းကိုဒီမှာဒါတိတ်နားမလို့ဆိုရင်အဲ့ဒီခန်းမှာပြန်လဲကြည့်ရှုလို့ရပါတယ်ဆိုတော့ဒီမှာကျွန်တော်တို့ဒီတိုင်းပဲသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါ month name နဲ့ကျွန်တော်တို့ယူလိုက်တယ်ပြောလိုက်ခါကျတော့ကျွန်တော်တို့ထွက်ချင်တဲ့ column နာမည်ကပါတယ်ဆိုတော့ကျွန်တော်တို့ခုနကလိုမျိုးပဲ monthly total sale နဲ့ကျွန်တော်တို့ယူလိုက်မယ်ပြောတဲ့ခါကျတော့ကျွန်တော်တို့ရဲ့တန်ဖိုးကအပေါင်းလို့ချင်တယ်ပြောတဲ့ခါကျရင်ဘယ်ဟာကိုပေါင်းမှာလဲကျွန်တော်တို့ရဲ့ဒီ revenue ကိုပေါင်းမှာဖြစ်တယ်ဆိုတော့ဒီမှာတွေ့ရှိရတဲ့အတိုင်းပဲဒီဟာဆိုရင်ကျွန်တော် revenue ကိုပေါင်းမှာဖြစ်တဲ့အတွက်ကြောင့်ဒီမှာ revenue ကိုယူလိုက်တယ်ပြီးွားခြင်းဒီမှာကျွန်တော်တို့ဒါ okay နှိပ်လိုက်တယ်
ဒီမှာတွေ့ရှိရတဲ့အတိုင်းပဲဒါကအရင်တည်းကအခန်းကလိုလိုမျိုးအဖြစ်မျိုးပြန်ဖြစ်သွားပြီဖြစ်ပါတယ်ဆိုတော့ဒီဟာကကျွန်တော်တို့မှားသွားတဲ့ data ကိုကျွန်တော်တို့ဒီဟာနှိပ်ပြီးတော့ကျွန်တော်တို့ဒီအဆင့်မရောက်ခင်ဒီဟာကိုရောက်သွားတယ်ဒီအဆင့်မရောက်ခင် data တစ်ဆင့်ကိုရောက်သွားပြီးတော့ကျွန်တော်တို့ data ကိုပြန်ကြည့်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ data ကိုပြန်တော့ update လုပ်တယ်ဒါကတော့တနည်းဖြစ်ပါတယ်ဆိုတော့နောက်တစ်ဆင့်ကတော့ကျွန်တော်တို့နောက်တစ်ဆင့်ကတော့ဒါတော့ကျွန်တော်တို့ဒီအဆင့်မှာကျွန်တော်တို့ data မှားနေတယ်နောက်တနည်းကတော့ကျွန်တော်တို့ပြင်မယ်ဆိုတော့ data ပြင်မယ်ခုနကလိုမျိုးကျွန်တော်တို့ရဲ့3 column ရှိတဲ့ data စီကိုကျွန်တော်တို့မသွားတော့ကျွန်တော်တို့ group by range အတွင်းမှာပဲကျွန်တော်တို့ပြင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့လိုချင်တဲ့ဟာတူတဲ့ monthly sale ဖြစ်ချင်ပါတယ်ဖြစ်မယ်ဆိုတော့တခြားဟာကျွန်တော်တို့လိုချင်တယ်ဆိုပါလို့ကျွန်တော်တို့ပြည့်မျှလိုချင်တယ်ဒါပေမဲ့ကျွန်တော်တို့တူတဲ့ကိုပဲကျွန်တော်တို့ထုတ်လိုက်မိတယ်ဆိုတော့ဒီမှာဆိုရင်ဒီလိုအနေထားမှာဆိုရင်ကျွန်တော်တို့ခုနကလိုမျိုးဒီဟာသွားလဲရတယ်ဒါကနောက်တနည်းအနေနဲ့ကျွန်တော်တို့ပြန်ပြီးတော့ပြောမယ်ဆိုရင်ပြန်ပြီးတော့လုပ်ကြည့်မယ်ဆိုရင်ဒီမှာ apply step မှာပဲဒီမှာကျွန်တော်တို့ setting လိုမျိုးများလေးရှိတယ်ဆိုတော့ဒီဟာကိုကျွန်တော်တို့နှိပ်လိုက်မှာဒီမှာဆိုသိရှိရတဲ့အတိုင်းကျွန်တော်တို့ဒီဟာကိုနှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ group by ဆိုတဲ့ဟာလေးချက်ချင်းတန်းပြီးတော့ပေါ်လာပြီဖြစ်တယ်ဆိုတော့ဒီအဆင့်မှာကျွန်တော်တို့ဒီဟာနဲ့ပါကွာတာလဲဆိုဒီအမှားနဲ့ပါကွာတာလဲဆိုရင်ကျွန်တော်တို့2ဆင့်လောက်ကိုကျွန်တော်တို့ကြော်လာခဲ့တယ်ဖြစ်တယ်ဆိုတော့ကျွန်တော်ဒီဟာနှိပ်လိုက်မယ်ဆိုရင် column အပြည့်ပေါ်လာမယ်ပြီးတော့ခါကျကျွန်တော်တို့ group by ကိုတွားမယ်ပြီးတော့ခါကျမှဒီကိုရောက်လာမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ setting ကိုနှိပ်လိုက်ခြင်းကကျွန်တော်တို့ဒီအနေထားမှာရှိတဲ့ data လက်ရှိအနေထားကိုဖော်ပြခြင်းဖြစ်တယ်ဆိုတော့ဒါကလက်ရှိအနေထားကကျွန်တော်တို့ဒီမှာဒါကိုကျွန်တော်တို့ monthly total sale လောက်ထားတယ်ပြီးတော့ကျွန်တော်တို့ပေါင်းထားတယ်ဆိုတော့ကျွန်တော်တို့ကဆိုပါစို့ကျွန်တော်တို့ကပြန်မျှကိုလှူချင်တယ်ဆိုတော့ပြန်မျှကိုလှူချင်တယ်ဆိုရင်ကျွန်တော်တို့က average လုပ်မယ်ဆိုတော့ဒီ average လောက်လိုက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ sale data ကပြန်မျှဖြစ်မယ်ဒါကြောင့်ကျွန်တော်တို့ရဲ့ column နဲ့ကျွန်တော်တို့ပြောင်းဖို့လိုတယ်ဆိုတော့ကျွန်တော်တို့ဒါ average လို့ပြောင်းလိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ကဘာကိုလုပ်မှာလဲဆိုတော့ကျွန်တော်တို့က revenue ကနေပြီးတော့ကျွန်တော်တို့ပြန်မျှရှာမှာဖြစ်တယ်ဆိုတော့ဒါကြောင့်ကျွန်တော်တို့ကဒီမှာဆိုရင်ဒီကနေပြီးတော့ကျွန်တော်တို့ပြန်မျှရှာမှာဖြစ်တယ်ဆိုတော့ပြန်မျှရှာတာကျွန်တော်တို့ဒီအဆင့်ကနေပြီးတော့ရှာမှာမဟုတ်ဘူးကျွန်တော်တို့ရဲ့လွန်ခဲ့တဲ့ data အကြီးကနေပြီးတော့ရှာမှာဖြစ်တယ်ဆိုတော့လွန်ခဲ့တဲ့3 column data ကနေရှာမှာဖြစ်တယ်ဆိုတော့ဒီဟာကနေပြီးတော့ကျွန်တော်တို့ဒါပြန်မျှရသွားပြီဆိုတော့ဒီဟာကိုကျွန်တော်တို့ဒါ okay နှိပ်လိုက်မယ်ဒီမှာဆိုရင်တွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီမှာ 83.54 ဒါပြန်မျှရလာပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဆင့်နေမရောတော့ရအောင်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီဟာကိုနှိပ်လိုက်ခြင်းအဖြစ်ကျွန်တော်တို့က2ဆင့်လောက်ကျော်ရတယ်ဆိုတော့သူရဲ့အဆင့်ပါတစ်ဆင့်ချင်းစီကဘယ်လိုမျိုးလဲဆိုတော့တစ်ဆင့်ချင်းစီသွားမယ်ဆိုရင်ဒါဒီဟာကိုကျွန်တော်တို့နှိပ်လိုက်မယ်ဒီဟာကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ဒီမှာဒီ data ကနေပြီးတော့ကျွန်တော်တို့ကဒီမှာ group by သွားတယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ဘာနဲ့စုလဲ month နဲ့စုတယ်ပြီးတော့ခါကျတော့ဒီမှာကကျွန်တော်တို့ monthly average sale ဖြစ်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ကဘာလဲဆိုတော့ပြန်မျှရှာတယ်ဘယ်ဟာကိုလဲဆိုတော့ကျွန်တော်တို့ဒါ revenue ကိုရှာတယ်ပြီးတော့ဒီမှာ okay နှိပ်လိုက်တယ်ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ခုနကလိုမျိုးအဖြည့်ပဲပြန်ရသွားပြီပဲဖြစ်တယ်ဆိုတော့သဘောတရားကျွန်တော်တို့ဒီဟာကိုနှိပ်လိုက်တယ်ဆိုပေမဲ့လည်းသူကဒီအဆင့်မှာရှိတဲ့ data ဒီ data အဆင့်ကိုဒီ data အဆင့်ပေါ်မှာပဲအခြေခံပြီးတော့ဒီမှာပြောင်းသွားတာဖြစ်တယ်ဆိုတော့တူပဲကျွန်တော်တို့ဒီဟာဆိုရင်ကျွန်တော်2ဆင့်လောက်တက်တာပါမယ်ကျွန်တော်တို့ဒါဆိုရင်ဒီဟာဆိုရင်ကျွန်တော်တို့ data ကိုပြန်ပြီးတော့ကြည့်လို့ရတယ်ဆိုတော့ဒီနည်းအားဖြင့်ကျွန်တော်တို့ update လုပ်နိုင်ပါတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ average လုပ်လိုက်တဲ့အချိန်မှာ data တွေကအများကြီးပဲဒီမှာတရမနောက်မှာ data တွေအများကြီးပဲဆိုတော့ဒီဟာကိုကျွန်တော်တို့ကကိန်းပြည့်လုပ်ချင်တယ်ဆိုတော့ဒါကဘာ column ဖြစ်တာလဲဆိုရင်ဒီဟာကကျွန်တော်တို့number column ဖြစ်တယ်ဆိုတော့ကိန်းကနန်းတွေပဲဖြစ်ဆိုတော့ဒီဟာနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကဟောဒီထဲမှာရှိတယ်ဆိုတော့
Generoga, Tarama gain a Yamian and a general game be lucine. So general game pay like me. So a now go by payment, she will payment, she do it over payment. My sister don't Tarama out, general she do like my general she said leave your army. So I think I need a general a now go by you channel so that she said to my payment. So Hello, the new pitching is into my general option to cruise there, rounding through the hardy sheet. So they must say the general round up. General shit to them, whom I set on the man, I got round up low letter catching. The Matushia diamond, the Mashissally pure pity. So, Hobby, the Master General now pure Tima, not the same, General Tima round down low. General the collar, my general round down low, so to ga Mapia Maro, Papillo less or General low there, round down ga General Hoddy. A people my moody bureau general game view short. Gonna she set down Tarman our general she set down pitching. So general ga edit round down gare general D people ma moody yama pite. So general the round up the car low biwabi. So to the body aga tao general pian pialame. The general pian pala to the body digani data gani be what of a general dima round down low lime so dima shisato sheware. So general ga Adam Hobu general Tadamat Nania Lucina Tadamat Nania Lucina so ye D Boma Muti general Tadama B Mason general shisato Tadama Tonya with Twalama Pite. Taja D single general Piabulu. So General now lame a singer general the a singer neither the bomber chicken bureau by Tolama Pite. So general ye dima Konaga group ru Niama general the data bomber a chicken bureau by the Haga Pianeware update Chevare. So general now the rounded down so the Haga general the assemble general chicken hara Pite. So General ga Tadamatani Yaluchin swing, General Diha, General Pialime, Pura Kajaroma, Dima, Round, Sureha winne, Pura Kajatima round. So Dima General ga Tadama Panania Tejumale, General Jaida Giluyare, General Linia Lucin swing, number Ligi Lime, General Nania Lucin swing, General number knit. General number knit telame. So Dima, General ta occasionally lame. The Matushia, the General Dharma Dita, Nania Tibe, Piawabe, Pipare. So, Dini Pie General Power Curie Machine Dita, the appliance second, the Bureau General Tia Nabla, Dia Nabla. So, Dini Pie General Power Curie Machine Dita Rigu, General Update Lolo Yama Pipare. So, General not so Yaude Dita, the ma update loaded Kajan, the coup Dita, General not so Yaude Dita. General some formatted 2 year and now got a same format a chicken there. So, General Diama Pete, so General Dima saying, Gona Piodolum round off General Nania Tarare. So, General not round up low lime so ye 2 year data got Hori a simple my chicken. General D Anaga House, a chicken model, the not so yard a film, a chicken pepare. Joyce is out the Lola Babe, the Kamam Chinashi, comment hama, when you are soon to Yabare. General, not anything else, Agaro, General, a pine Lisa Chap, Lisa Coma, General group loaded. So, General, any group loaded chamber. General data the Cuba Twade, General monthly to the sea Twade, monthly average the Cuba Twade. Dine a pine Lisa Shimmer or General calling the Miaji or General. Tawama Pite, so Eddie Kango, Shenamia Bidama Pepare, Jones is in the Janet that is in share subscribing a bit of Jabagumia, the command say now buying this shit. Multiple group by values in Power Curie, Colamia Touching, Ni, Akama, Pianisson to Java, so